ဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ချောင်းဘယ်လောက်အမှတ်ကချပေးနေမှာလဲခင်ဗျာပြည်သူကိုဗာသေးစကားပါချင်ပါတယ်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဒီနေ့မဲပေးတာကြည်လိုက်ရင်သိလိမ့်မယ်နော်မဲပေးဖို့အတွက်ချိုးတင်မြက်ကဏ္ဍတွေရှိတယ်အကျိုးကာလတွေပေါ့အဲ့မှာပါတီတွေရဲ့လှုပ်ဆောင်ချက်တွေနောက်ပြီးအုပ်ချုပ်ရေးဖွဲ့စည်းရဲ့လှုပ်ဆောင်ချက်တွေနောက်တော့ရွေးကောက်ပွဲကော်မရှင်လှုပ်ဆောင်ချက်တွေကြီးလိုက်ရင်လည်းတွေ့ပါလိမ့်မယ်ဒီနေ့မဲပေးတဲ့ခါမှာလည်းမဲပေးပြီးညနေကြတဲ့အတန်ထွက်လာမှာပဲလေဟုတ်လားအကြိုင်လည်းပြောလို့ရတော့အဲ့ဒါပြီးတော့မှတာကျွန်တော်တို့ကလွတ်လပ်ပြီးတရားမှတ်တယ်မှုရှိလားမရှိလားဆိုတော့ကျွန်တော်တို့ကလွတ်လပ်ပြီးတရားမှတ်တဲ့ရွေးကောက်ပွဲဖြစ်မယ်လို့အမှတ်ခံတယ်ဟောတမလို့လို့တာဟောနာမည်ပြတ်မကောင်ပြီးခဲ့တဲ့2020ရွေးကောက်ပွဲမှာအကြီးကျယ်နာမည်ပြတ်ခဲ့တယ်တော်တော်ဆိုးဆိုးဝါးဝါးကိုဖြစ်ခဲ့တာရုပ်ပြဆင်းပြကိုနိုင်ငံမှာလည်းတခြားတစ်ခုပဲဖြစ်ခဲ့ဟိုဘောတချို့ကြောက်လည်းမတိကျုံးလို့ပြုတ်နေတာတကယ်တော့ကျွန်တော်ကတကယ်စစ်ခတ်တယ်ကျွန်တော်သိပါတယ်တကယ်အမှန်တိုင်းမှာမှန်တိုင်းမှာတကယ်ကိုဒီကအမှန်တိုင်းတကယ်ကိုဆိုးဆိုးဝါးဖြစ်ခဲ့ဘလို့မဟုတ်ဟိုဒါနားလဲပေးလို့မရတဲ့အတွက်ကြောင့်ဒီခြေလေးတိရောက်သွားတာဖြစ်တယ်ဒါကြောင့်ပြီးတဲ့ချိန်ကြလို့ရှိရင်တော့ကြည့်ပါလို့ကျွန်တော်ပြောချင်တယ်ဒါပေမဲ့ဒီနေ့ဒီချိန်ပေါ့ပြီးလာမယ့် January 7 ရက်နေ့မှာဒီချိန်နောက် January 25 ရက်နေ့မှာဒီချိန်3ချိန်ပေးမယ်အဲ့ဒီမှာကြည့်ပါအဲ့ဒါပြီးတော့မှပြောပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဘုချုပ်မူကြီးရဲ့နိုင်ငံရေးမှတ်ချက်ကိုလည်းသိချင်ပါတယ်ခင်ဗျာရွေးကောက်ပွဲအလွန်ခင်းချင်းမှာဘယ်လိုစဉ်းစားထားပါလဲတမနာလုပ်ပါလားခင်ဗျာကျွန်တော်ကတမနာကောဦးစီးချုပ်နိုင်ငံဝန်ထမ်းကျွန်တော်ဘာမှတော့သွားပြီးတော့လုပ်ချင်မှပြုချင်မှသွားပြောလို့မရဘူးနိုင်ငံရေးပါတီခေါင်းဆောင်လည်းမဟုတ်ဘူးဒါကြောင့်စီအဲ့ဒါတော့ဟိုပြီးတော့တွတ်တော်ခေါ်တဲ့ခါကျမှတွတ်တော်ကနေပြီးတော့ဒါမှရွေးချယ်ရေးနဲ့ပတ်သက်တဲ့သူ process တွေရှိပါတယ်အဲ့ကြမှာသူတို့လုပ်ပါလိမ့်မယ်အဲ့ကြမှာဒါကျွန်တော်တို့ပြောဖို့တင့်ပဲလို့ယူဆပါတယ်အားလုံးရပါပြီရပါပြီအားလုံးပဲ